ွယ်ညာကိုကူခတ်ပြီးမှရောက်မီတာတဲ့နေ့သွေးကိုရောက်မယ်ယုံကြည်ခြင်းနဲ့ချိုးစားထားမှချိန်မှအောင်မြင်လွန်မြောက်မယ်မဟုတ်လားတန်တရာလားမချောပွင့်တတ်တော့ဒါဝန်ကိုစီအားတင်She's a lie. Show me pinning a year. Yeah, she my job yet. I'm ya to do it. I want time your day car. Get good juice when I'm mine.ရဲ့လိုင်းတွေတရေရိတ်သက်တော့ပဲလေပြင်ဟာလောကရာစမြဲလေအန်ဒီရဲ့ဓာတ်တွေထားထားရှိကကာယံွယ်၍တာစီနေပါစေညာမြစ်တုံးမှာစွာအာတတိဓမ္မတော်ဟာတည်တရားမင်းမမေ့နဲ့အိုးShome pine minge ye Je jema job ya toa Amya chu twe ta won tan jwe de kha U chu so nai maလောကလုံးမောင်ဖုံးတဲ့ညာအသက်ရှူမြောင်မွန်လာတယ်လူတယောက်ရဲ့ဘဝကိုဝေဆက်ကူတည့်ရွက်လို့ဖြတ်သိမ်းဖို့ညာစ조사ခြင်းကြသလားမာမဲထွေးပြီးသားကိုပြန်မမျိုးကံကိုလည်းရိုးမယ်မဖွဲတိုက်ပွဲရဲ့စုလက်အဖြစ်စနစ်ရဲ့အကျဉ်းသားဘဝကိုငါခံယူပါမယ်ခြေနဲ့တဲ့ဟဲ့နင်းချေမဲ့သူတွေခရေဝင့်တွေလို့ငါမကြွေမြေကလက်မှာပိုင်ဆိုင်ဝင်ရနေသည်နေတိရဲ့အာယုံဥမာယုံကြည်ချက်စူးတွေဖွင့်လို့ခေါင်းထောင်လို့ဝင့်လိုက်မယ်ငါဟာနီရဲတဲ့နှင်းစီပွင့် Show me pine minge ye Ye je maJo pia toa Amya jo dwe Da won tan jo te ka Dege ho jo so nai ma A sho me pine mi nghe ye Ye je ma jo pia toaYa chu dwe da won tan jwe de kha Ye go chu so nai ma Dan de ya la ha ma cho mwe tat do Yin sai ya khun a phi mi nge ye Dan de ya la ha ma cho mwe tat do Yin sai ya khun a phi mi nge yeတန်တရာလာဟာမချုံးဝင်တတ်တော်ရင်ဆိုင်ရာခွန်အားဖြင့်မိငယ်ရေတန်တရာလာဟာမချုံးဝင်တတ်တော်ရင်ဆိုင်ရာခွန်အားဖြင့်မိငယ်ရေ